3 ယောက်ပဲရှိတဲ့မိသားစုမှာတယောက်ကကိုကိုကိုတတ်သိသွားတယ်နောက်တယောက်ကဒါရီအလုံးဝရှင်းကြတနင်္ဂနွေလုံးမှာရှာရန်တောင်းနာမည်ကြီးနေတဲ့ဘိုးတော်ခင်သူကသူပဲအချုပ်ထဲရောက်လာတာစိုးပြီးမိုက်ပြီးဆိုတော့ဒီမိုက်ကလောင်းချီတော့ခါးကားနေခင်ဗျာကျွန်တော်တော်တော်လေးစိတ်ဝင်စားအဲ့လိုစန့်ကျင်ပဲပြောင်းလဲနေအများရန်ဖြစ်နေတာဟောကျွန်တော်ရဲ့ဘဝလိုဖြစ်နေတာကြုံတွေ့ဖြစ်ပျက်ခဲ့တဲ့အရာတွေအားလုံးဟာကျွန်တော်ကိုယ်တိုင်တော့မယုံကြည်နိုင်တော့အရန်ဆန့်ပြဒီကောင်ကအဲ့လိုအထင်းကိုမဲ့ဘဝမှာပဲပြောတာကျွန်မဖြည့်ဆည်းပေးရမယ့်ကွက်လန်ရှိလာခဲ့ကိုယ်အချိန်မီပြန်လာခဲ့ပါနော်ပြီးရောအဲ့လူရောက်လာပြီရောက်တက်နေရဆိုတာရှင်တို့လူတွေအလိုလိုက်ပတ်ဖို့ပြီးနေဖြစ်တာမိဘဝမှာဒူးနဲ့မျက်ရည်မတော့ရှင်ဒီလိုကောင်မျိုးနဲ့ဝေဝေးနေဖောက်ပြန်တာတွေကိုလေငါလုံးဝသိမခံနိုင်တော့ဘူးနေဝေမပါနဲ့လို့ငါပြောနေတယ်ငါကိစ္စလားငါရှင်းမယ်ဟာငါဆန်နာအတိုင်းဆိုရင်မင်းကိုကျုံးမိမှာကြာစေချင်ဆန်နီတို့နာမည်ကြီးရှေ့နေတယောက်ကသူမဘလို့ပတ်သက်တာလဲဆန်နီ။ तू आ ဆန်နီခင်မောင်ဟာ။ပြောင်းမင်းကဘာဖြစ်လို့ထောင်ကျစေချင်ရလဲ။ဒီလိုလူမျိုးကလူအတိုင်းဝိုင်းမှာတော့ရှိမတင်တဲ့လူမျိုး။မောင်ရင်ကတော်တော်လေးကိုအစွမ်းပေါက်တဲ့ခီးကြင်ညာနိုင်ခဲ့တာပဲ။သူတွေကဝိုင်းပြီးဖူးဖူးမောင်းဝိုင်းပြီးကိုးဝေကြတဲ့ရတော့ကျွန်တော်မဆုံးနိုင်တော့။နောက်ပိုင်းပတ်စံကကျွန်တော်အတွက်အထူးဆန်းတော့ညောင်ဒီကိုကြည့်ပဲမဲမနေနဲ့လင်းညို့တန်ကိုလည်းနားဆင်အောင်ပတ်စံတစ်ခုတည်းနဲ့ကျွန်တော်မတင်းတင်းနိုင်တော့မိတော့လေရှင်တပွားလို့စိတ်ချမ်းသာရဘာကဲတင်ပြီးမယ်ခင်ဗျာတော်တော်မရမ်းရက်ဆက်လူမဆန်နဲ့ငါတဘောကောင်းလို့နင့်ကိုလွတ်လွတ်လပ်လပ်သွားခွင့်ပေးရတယ်အဲ့ဒါသွားလိုက်ဘင်းငါ့ကိုဘာလို့အဲ့လောက်ရေးရက်ဆက်ဆက်ဖြစ်တည်ပြရတာတခြားလူတူအတွက်ကိုစားအပြစ်ပေးရဆိုရရောဘာအဲ့ဒီတော့ဘာလုပ်လဲ အဲ့ဒီထက်လူမဆန်တဲ့အကြောင်းတွေသူများထပ်ပြီးကြားရလိမ့်မယ်နော်